မင်္ဂလာပါဒုက္ခ channel မှာကြိုဆိုပါရစေကျွန်တော်တို့ရဲ့ channel ဟာစိတ်ဝင်စားစရာပြည်တွင်းနဲ့နိုင်ငံတကာသတင်းဆောင်ပါများကိုနေ့စဉ်တင်ဆက်ပေးမှာမို့စိတ်ဝင်စားတယ်ဆိုရင် subscribe လေးနှိပ်ပြီးဘေးနားကခေါင်းပေါင်းလေးကိုတီးခဲ့ပေးပါဦးခင်ဗျာဟုတ်ဟုတ်တယ်ကျွန်တော်လည်းအဒီ96ရောက်အနေနဲ့ထားဟောဒုက္ခကျွန်တော်နဲ့ပစ္စည်းတွေပို့ဖို့အင်းစက္ကဆက်တုံးကဘုံကြီးတယောက်ဦးစီးလို့ဆရာဟုတ်တယ်ဥက္ကဋ္ဌစခန်းကိုစစ်ကူလာသောစစ်ကြောင်းတိုက်ခိုက်ခံရပြီးတရင်မှုဗုံမှုထင်လဲအောင်ရင်းဆုံးထွက်ပြေးကစစ်သား20ဦးခန့်သေဆုံးတယ်လို့တက်ကြွကြီးဖုံးဟင်းဝန်ခံထွက်ဆိုထားတဲ့ရုပ်သံသတင်းကိုတင်ဆက်ပေးပါမယ်။ကရင်ပြည်နယ်မြဝတီမြို့နယ်တောင်ပိုင်းဥက္ကဋ္ဌခြေကုပ်စခန်းသို့ဝေါ်လီဗျူဟာကုန်းမှတဆင့်လက်နက်ခဲယမ်းလာရောက်ပို့ဆောင်သည့်စစ်ကောင်စီစစ်ကြောင်းဟာ KNLA KNDO တိုက်ခိုက်ခြင်းကိုခံရပြီး20ကျော်သေဆုံးကရှားဤတရင်မှုဗုံမှုထင်လဲအောင်ကအရင်ဦးဆုံးထွက်ပြေးသူဖြစ်ကြောင်းအလားတူထွက်ပြေးလာတဲ့တက်ချက်ကြီးဖုံးဟင်းကဝန်ခံထွက်ဆိုထားပါတယ်ကျွန်တော်တို့ခမရ3က56ရောက်ဦးစီးကခိတတရင်မှုဗုံမှုထင်လဲအောင်ထိတွေ့မှုဖြစ်တော့ဖွဲ့စည်းပုံပြတ်သွားတယ်သေတဲ့သူတွေသေတချို့ကခံပြစ်တယ်တရင်မှုကအရင်ဦးဆုံးပြေးသွားတာလို့ထွက်ပြေးလွတ်မြောက်လာသူတက်ချက်ကြီးဖုံးဟင်းကပြောပါတယ် KNLA KNDO ကတိုက်ခိုက်တဲ့ဖြင့်တက်မ44ခမရ3မှ56ဦးနဲ့စကခ73မှာဗိုလ်ကြီးတို့အပါဝင်10ဦး66ဦးပါစစ်ကြောင်းတွေ20ဦးဝင်းကျင်တည်ဆုံးခဲ့ပြီးရင့်တက်ချက်ကြီးမှာလဲကြောကုန်းတွင်40မှာမှကြီးစားစင်ကဒဏ်ရာရရှိပြီးထွက်ပြေးလာစဉ် KNLA ပူးပေါင်းအဖွဲ့ကဖမ်းဆီးရမိခဲ့ပြီးကော့ဘရာစစ်ကြောင်းမှဗိုလ်ဒါဘော့ကမေးမြန်းခဲ့ခြင်းဖြစ်ပါတယ်အကြမ်းဖက်စစ်ကောင်စီသည်ဥက္ကဋ္ဌစခန်းအထက်လက်နက်ခဲယမ်းများပို့ရန်စစ်သား80ဦးကိုရဟယင်၄စီးဖြင့်ဝေါ်လီဗျူဟာကုန်းတွင်ပို့ဆောင်ခဲ့ခြင်းဖြစ်ပါတယ်ဥက္ကဋ္ဌတိုက်ပွဲတွင်အကြမ်းဖက်စစ်ကောင်စီဘက်မှအကြဆုံးများသလိုလေကြောင်းဖြစ်ကူများလက်နက်ကြီးဖြစ်ကူများဒရက်ဆက်ဖြစ်ခဲ့ခြင်းကြောင့် KNLA KNDO ဘက်မှကြာဆုံးသူ30ဝန်းကျင်ရှိကြောင်းသိရပါဗျ။အဆုံးထိနောက်ဆက်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်။